အဖွားဆိုင်မှာရတဲ့မုတ်ကမူလက်ကောက်ကျော်နှံကတ်ကျော်ခေါင်းမုတ်ခီးမာကျဲဥခေါင်းမုတ်ဟိုကျဲဥခီးမာနောက်ပြီးတော့ဟိုပဲပြုတ်တို့နှံတောင်းတို့ဘာတွေနဲ့အစိတ်အဲ့ဒီဥစ္စာ6မျိုးလောက်ရတယ်ကရယ်ဝယ်တဲ့လူကအခုလို့မုတ်ဖြန့်ပြီးတော့ဒီအရွက်တွေကိုလေအပေါ်ရိုက်ပြီးတော့လေဖြူးပြီးတော့ဖြန့်တာတို့ဘာတို့သူကမကြိုက်မကြိုက်ဘူးဆိုတာစားပြမဝင်မှာဆိုလို့ဒါဆိုတော့အကုန်လုံးအပေါ့ငါအကုန်မုံနဲ့တွဲစားလိုက်အောင်မယ်ချို့တွေကပြောတယ်အကြီးခေါမုတ်ကားတဲ့စားရတာတဲ့ဒီလိုဘေးနှခမ်းသားတွေကစားပါတော့စားလို့ရတာရှိတယ်တချို့တက်ဒီအလေသားလောက်ပဲတဲ့ဒီဘေးတွေကမာတယ်ပေါ့စားမကောင်းဘူးတဲ့ကိုဒီဂျောင်းနဲ့ရောက်နေပြီမဲ့လာတာပဲကားတွေနဲ့လည်းလာဝဲတာပဲအဲ့ဒီဟိုရက်ွက်မျိုးစုံပေါ့နှစ်နာရီဖွင့်နဲ့6နာရီပိတ်မိုးလောက်ကြတော့ဒါရဲ့အိမ်မော်မဲကြော်လာတာပေါ့ဒီမှာကြော်လို့ရမှဖြစ်ဘူးလေဒီကလေချောင်းတဲ့တော့လေတိုက်တယ်အိမ်ကြီးကြော်အခုလိုမျိုးပေါ့ဘန်းနဲ့ထက်ထွက်ရွက်ပြီးယူလာမိဘပါကြတော့တဲလာအရွက်ဘန်းနေပါကြတော့အဲ့လိုပဲပုံနေပေါ့သူ့ထုံနေထုံနေပေါ့ထက်အထက်ပြီးတော့တဲသုံးကောက်လောက်တော့တဲရတာပေါ့ဒီအိမ်နဲ့လေစိုင်းနဲ့ဆိုသုံးကောက်လောက်တော့တဲရတယ်ဒါတဲရောက်မတင်ပေးဘူးအဖွားတို့ငငယ်တဲ့ကလေဟိုက14 5နှစ်လောက်ပေါ့ဒီနားမှာကိုကတော်တော်ဆားနေတော့အဲ့အဖွားတယောက်ရောင်းနေတာတွေ့တယ်။အဲရောင်းနေတာတွေ့တော့ကိုကတိတယ်။အဲတိတော့ကိုကလှုပ်ကြည့်လိုက်တာပေါ့။ပုံမှန်ဒီလှုပ်မလှုပ်ခင်ကအကြီးကြီးက9ရောင်းတယ်။ဒီမှာမားမြိုင်သေးရမှာပဲ9ရောင်းတယ်။9ရောင်းတော့အသက်50လဲပြေးလဲပြေးရော။တာသမီးကကြီးလာပြီ။ဩဒါတွေကကလေးတွေငဲတော့ကိုလှုပ်ထားတယ်ပေါ့လေ။သူတို့ကြီးလာချင်းကဘ누구ပြောတဲ့အပြောမှမဟုတ်နဲ့ဟိုအကြီးအသိနဲ့အကြီးပေါ့။တော်ပြီလို့ဒါလည်းထမင်းတက်လို့ပဲဟိုကသူများတက်ထူးရိုက်နှက်ပြီးစားလဲထမင်းတက်လို့ပဲပေါ့နော်အဲ့တော့ဒါလေးပဲငါစားတော့မယ်လို့ဆိုပြီးအဲ့ဒါကိုပဲရောင်းပြသွားတာဟုတ်ဟိုကအရင်တော့ကကြတော့မေကြီးကဒီတိုင်းပဲဒီမဟာနယ်မှာပဲရောင်းတယ်ပေါ့နော်ရောင်းတော့နောက်တော့ညီမကအဲ့ဒီဆယ်ရန်လဲဖြီးပြီးဟိုကအောင်းလဲပိတ်ရောဒီကိုဗစ်တွေပါထားဖြစ်တော့အိမ်မှာပဲနေရအဲအိမ်မှာပဲနေရအားနဲ့လိုင်းမောတက်တော့တချို့ကလိုင်းမောကနေဈေးရောင်းကြလေအဲ့များတော့ကောင်စားတော့ဈေးရနေပြီးဈေးလဲရောင်းကြအဲ့သူတို့ဥစ္စာလေးကိုကြည့်ကြည့်ပြီးကြည့်ပြီးရောတင်မဲလို့ဆိုဆိုတာတင်ချတယ်ဖြစ်ရင်အဲ့နည်းကလည်းမိုးကြီးကနည်းနည်းလေးပဲလှုပ်ထားတယ်နေအာနည်းနည်းလေးလှုပ်တာအဲ့မှာလေလုံးဝမထင်တာဘူးအော်ရာကြီးအရန်ကိုပြုံပြီးတက်လာဒလီပိုးတဲ့လူတွေကိုရှာဒလီပိုးတဲ့လူရှာဒလီပိုးတဲ့လူတွေနဲ့ချိန်မိပြီးအဲ့နေပြီးတော့စပြီးတော့ဖြစ်သွားတော့ဟုတ်ဒီမှာ10ခုလက်ကောက်က2000နောက်ကောသမီးဟုတ်ပါတယ်။ဟိုကဒိဋ္ဌာလေးပြောင်းသမီး။အဲညီမတို့မဟုတ်ကြတော့လူကြီးလူငယ်မျိုးကြိုက်တယ်ကွ။အဲ့လိုကြတော့လူကြီးပဲဆရာလူငယ်ဆိုရင်ကီမစားတယ်။လူကြီးဆိုခေါင်းမုတ်စားတယ်။အဲတချို့ဆိုအစိတ်ကလေးပေါ်ပါလေ။အဲ့လိုမျိုးစားဆိုမရောင်းရဘူးရယ်လေ။အဲ့လိုမျိုးမရှိဘူးသိရမလား။တွတ်သူပုံမှန်ကတော့လဲပတ်နေရပဲပေါ့အဲ့လို။ကျဲဥမပါပဲရိုးဆိုရင်တစ်ခုကို400ရောင်းတယ်ကို။ကျဲဥပါလို့ရှိရင်တစ်ခုကို600ပေါ့။အဲဒီမိုးလက်ကောက်တို့နှမ်းကက်ကြော်တို့ကကြောက်လဲတစ်ခုကို300။အဲထောင်မိုးဆိုရင်၄ကွင်းပေးရကို2ကွင်း900ပေါ့။ဒီညီမတို့ဆိုင်ရန်လိပ်စာကမဟာမြိုင်41တိုးချဲ့ရက်ကွက်ညောက်တကုံအဲရေစင်လဲချမ်းမြေစင်သာရှိရဆိုင်ကိုကီမဆိုင်ပေါ့နော်ဆိုင်ရကြတော့လူမျိုးဆိုင်ငန်းနဲ့တတိနိုင်မရှိဘူးကိုရေစက်လေးရဲ့ရှိမှာကိုဟုတ်လူမျိုးဆိုင်ပုံစံလေးပေါ့ခေါင်းမိုးလေးထိုးရတယ်ပေါ့ခုံလေးချလာတယ်ပေါ့အဲ့လောက်ပဲကိုဟုတ်မုတ်တိပါးမှားမယ်ဆိုလို့ရှိရင်ကိုဒီဆိုင်ဖုန်းနံပါတ်ပေါ့မိဖုန်းဓာတ်ရရောက်တဲ့ဖုန်းကကြတော့0661166600ကိုအဲတလီပါးမှားပြီးစားမယ်ဆိုလို့ရှိရင်လည်းမေကြီးရတခါလေးချိန်ပြီးရပေါ့